ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ຫນွေဦးညီကိုအောင်မများကျွန်တော်တို့မကြခင်မင်္ဂလာသတင်းတွေကြားရပါတော့မည်တဲ့အချိန်တွေများပြောပြပါပြီ။ကိုကျော်ကျော်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ကျောင်းကြီးကိုမောင်နှမတွေအားလုံးမင်္ဂလာသတင်းတွေမကြခင်ကြားရတော့မှာပါနော်မကြခင်မင်္ဂလာသတင်းတွေကြားရတော့မှာလို့နော်တခါလေးပြောလိုက်ပါသေးနော်အားသူစရေမင်္ဂလာပါမကြခင်မင်္ဂလာသတင်းတွေကြားရတော့မှာပါကျွန်တော်တို့တွေเนาะကျွန်တော်တို့တွေမင်္ဂလာသတင်းထက်ဘာကိုပြောရမလဲဆိုတော့เนาะကျွန်တော်တို့ကဒီဘက်ကဆိုရင်ဒါအမှန်မှန်ပြောရမယ်ဆိုရင်ကျွန်တော်တို့ဘာမှစိုးရိမ်စရာဒီလောက်စိုးရိမ်စရာအကြီးမရှိဘူးဗျเนาะဒီညီနောင်သုံးဖော့ကိစ္စနဲ့ပတ်သက်ပြီးတော့ဗောเนาะအယံကိုကြေးရိုက်တယ်လို့စိုးရိမ်စိတ်တွေများနေတယ်နော်စိုးရင်စိတ်ကြီးများတဲ့အခါကျတော့အမမကျွန်တော်တို့ကစိုးရင်ရမှာမဟုတ်ဘူးဗျနော်ဟိုဘက်ဖာတန်းကပို့ပြီးတော့ကျွန်တော်တို့လည်းပို့ပြီးတော့စိုးရင်တာတအားတိဖို့ကောင်းတာပေါ့နော်ညီနောင်သုံးဖော်ကကျွန်တော်တို့ကိုဒီ1027စလိုက်ကြတဲ့တိုက်ပွဲတွေကယနေ့အချိန်ထိရန်နာသွားတာမှမရှိတာနော်အခုဒီအာနာရှင်ကဒီတရုတ်ကိုဖင်ကုန်းပေးပြီးတော့သွားပြီးတော့ဟိုအေးအပြစ်ခံရဆဲဖို့သွားညှိနိုင်တယ်ဆိုတာဒါကသူတို့ဂုံတိတ်ခါမရှိတော့ဘူးဗျသူတို့မှာဂုံတိတ်ခါမရှိတော့ဘူးနော်ဂုံတိတ်ခါဆိုတာတတ်မတော်ရဲ့ဂုံတိတ်ခါဆိုတာသူတို့မှာလုံးဝဒီခစ်ကြီးမှာဘယ်လိုပြောမလဲဆိုတော့တမတော်ရဲ့ဂုံတိတ်ခါဆိုတာဘလို့ပြောမလဲဆိုတော့တို့မှာတပြားသားမအောင်မရှိတော့တာကျွန်တော်တို့ဘက်ကညီနောင်သုံးပေါ်တွေကစိုးရင်စရာအကြောင်းမရှိဘူးနော်စိုးရင်စရာအကြောင်းကိုမရှိတာကျွန်တော်တို့ဘက်ကတကယ်အမှန်တကယ်စဉ်းစားရမယ်ဆိုကျွန်တော်တို့ဘက်ကတစ်ဆက်ကိုမှစိုးရင်စရာအကြောင်းမရှိတာဒီနေ့အချိန်ထိဒီတိုက်ပွဲကရက်စဲသွားတာမှမဟုတ်တာနော်ဒါကဟုတ်ကဲ့မင်္ဂလာညချမ်းပါအားလုံးပဲနော်ဒါကဘယ်လိုပြောရမလဲဆိုတော့တို့တို့ဘက်ကအကြဆုံးဆုံရှုံမှုတွေများလာပြီဒါကလူရုပ်မာတို့ရဲ့အစင်လာတစ်ခုလိုပဲနော်လူရုပ်မာတွေရဲ့အစင်လာတစ်ခုလိုပဲသူ့မှာအင်ဒရီသိက္ခာဆိုတာလည်းမရှိတော့ဘူးနော်အင်ဒီသိက္ခာဆိုလာတယ်သူတို့ကခဝါချပြီးတော့တရုတ်နဲ့ကိုသွားပေါင်းရတယ်နော်တရုတ်ကိုတောင်းတောင်းမှမှန်နဲ့သွားပြီးတော့ဟိုနော်ဒီအပြစ်ခံရဆဲပေးဖို့နော်တရုတ်ကိုသွားပြီးတော့ဟိုဒူးထောက်ခစားတဲ့အနေထားတစ်ခုမှာပေါ့ဘာဒီတတိသမြင်ရတယ်လဲဆိုတော့ညောင်ကတွေ့လာငါမင်းဆွေကြီးကနော်ငါမင်းဆွေကြီးကဘယ်လောက်ထိပြောသွားတယ်လဲဆိုပြီးတော့အာနာရီဆက်မယူကြပါနဲ့တော့အန်ကယ်ငါဦးငါမင်းဆွေကပြောသွားတယ်နော်အာနာရီဆက်မယူကြပါနဲ့တော့နော်ငိုယိုပြီးတော့ပြောသွားတာနော်ငိုယိုပြီးတော့ပြောသွားတာနော်ဦးငါမင်းဆွေကဒါဆိုရင်အချိန်တွေကဘလောက်ထိရှိနေပြီလဲနော်ဒီကနေ့စိတ်မကောင်းစရာတော့နော်ဟိုအန်ယူဂျီကတီတောင်းတဲ့ဒီတရားရုံးဒါဘုံသွားကျဲတာပေါ့နော်တရားသူကြီးတွေလည်းပါသွားတယ်တရားသူကြီးကနှစ်ယောက်နော်ဟိုတရားဟိုဒီအမှုလာအပ်တဲ့မိသားစုဝင်က3ယောက်နော်ဘုံနဲ့4ချိန်တိတိလာကျဲသွားတာနော်ဘုံနဲ့4ချိန်တိတိလာကျဲသွားတာဒါကြောင့်မနေ့ကတော့ကျွန်တော်ကဘာပြောလဲဆိုတော့စဉ်းစားကြည့်နော်
mana orang cina biasa, oh lembu biasa lah. Mereka datang milih aku, mereka bahma aje le, aku milih kacau, no? Tapi sesalu cina biasa lah. Mereka datang milih aku, mereka bahma aje le, milih kacau, no? Tuh tuh apa yang biasa, di lembu ah, no? Tuh datang milih aku, mereka paham mereka pisah cemu, macam yang dia pi, oh dia pi nak kan juga lah, pi nak biro. Oh, mizah, mizah tu sangat sangat ni ni nampak, no? Keh, aku dengan ni pih tuan le, tu lo lain le bongce tuan le usahu, biasa saja, no? Dan lain ya, mah pih cakap, di lain muka, dah bongce tuan le, bongce tuan le tu, di awma, ti tuan le mizah tu gini, no? Ti tuan le mizah tu gini sih, ti tuan apa, no? Oh, mizah tu, oh, pemu. Lantai cara, mida zukun, tonggak wa, kelihne, memanet tidur ari, no kelihne, memanet tidur ari, jauh jauh, daya jauh ari, mesti memen, no, eh tu ma, ari, tu kelihne, memanet tidur ari tu, tu ma, no, tamanya tidur ari tu, tu ma, takkan, tak jauh teh, ti cang, cangye bi, ke, mana ni orang wa, oh. Lihat mukjizat zaman ini, dah senjir mereka macam ni gula, dah tiada senjir lagi, no? Dah jamu, pemimpin yang ada, ada lihat mukjizat, tek tek tang tang, ada lihat mukjizat, tek tek tang tang, bidang gula, cakap macam ni, no? Agak dah dengan letu ibe, letu ibe, laut wara, no? Di lujuk maria. Oh, belum jom eh. PDA ni sihir ni alam hukum. Tapi buat PDA ni alam hukum, no? P D N U G O cuka ni nampi ni mati ayam ini pun ada, no? Atau bong laje doa ni, no? Bong laje doa ni, no? Bong laje doa ni. Tuhu tiri gua tiri wabi, no? Tiap dia dijang kete, no? Jauh jauh tak udah jangge lah. Tanya ni ni, no? Di daya itu belu di lesi kuma yang ada daya ada daya te tu ye mayane kelihatan dua le tu esai daya pobi ni dia no tahu kucing sa tiannya piora tahu kucing siya kucing sa tiannya piora ba no halo mana orang le esai lemu a piora le osa kalung caca la be no ke obi elah so di ni nong tung mau be pian le be no Jangan lu, pepe tu tak pepe lagi, tu luah, no? Ni nong topo ni tu ya, semne sengam ni lawat jalan, no? Bahama ni nang ti lemu meyakhe bu suraga, ni nong topo a, apa kah ya sebu tu, tuaram hub, no? Tu lu ye lu ache bu, tu lu, oh tua biru tempia le pungam juga, no? Tua ama tu ide kacau bahbiu le suro. Menu di nemi masih ni deh, ni awak cenderung lepas awak di nemi masih ni deh. Menu acampai seta ye, menu acampai seta dok dah ni. Lepas itu tahun tahun ni aku nani. Di sana ye ni api pun tak tua bu, tahu sura, no? Bama api kaya seramu, di ni letak gua pun ni dapat, no? Di nasi di acampai seta kan tua bu bongce ni dapat dok show, no? Bongce ni dapat. Bama apa kaya seram sih, bantu kuma apa kaya seram sih, no? Di ni nong tuh buat ni tuat lagi ni gua, tuat cuci orang habida, biru dia tu kiri biru habida, no? Di ni nong tuh buat, kiri biru habida, belu kiri ni biru, di anasin amik, anasin gua, mampir jam macam gua, biru ni letu biru di anasin gua. Tolan doa mesurah, kerja biha bija dia, no? Di kerja kau lo, tu lo, oh Malaysia ni apa ni lo, masih juga, no? Oh, lo biar mesurah. Di asam ni, hau deh, asam ni sangat ni lah, boh ke? Di kerja kau lo, tu lo, tolong tanggul lo, tu lo, apa kah ni lo, macam ni lo biar, no? Ada ada biar cina, no biar, jangan lo bega. So yang naga, oh so yang kelon ya, so yang kelon ni jahat lah ro, mati u, no?
จนเราเนาะไม่ซื้อเองตะแกไม่ซื้อเองจนเราเนาะจนเราอะเราเนาะโหอติเปิ้จินเนาะจอญีกูมองมาดิอะคูเนาะงาไม่ซื้อรู้สู้บลาปอกกวยเนาะดิเตยกูดูตะท่าวามล่ะสู้ปิ๊ดปอกกวยน่ะญาติเราโง่ยอพี่ดอกกูเนาะไอ้ฝ่ายจนเราตีนาดีเนาะโง่ยอพี่ดอกกูโหบ่รู้เปียวมาซอ โหตรงอ่ะโหสกปรกสิเกเลยจนเราตีนาดีเลยมอล่ะลูกจี้เสร็จတော့ยีเลยคลิเสร็จတော့งูเลยไอ้สกปรกอ่ะเปียงเปลี่ยนผิดตัวเลยลูกจี้เสร็จတော့งูเลยเนาะคลิเสร็จတော့ยีดุโลเปลี่ยนเลยไอ้โหลสกปรกเปลี่ยนผิดเลยเนาะบ่เจ้าเลยสรุปโอเคไอ้อ่ะจังโมตรุไม่นี่ตรงอ่ะโหตะนี่ตรงอ่ะบ่เลยพยาพยางูดิตั้วอยู่ปิ๊ดอ่ะล่ะ พยางูนี่ก็อยู่ปิ๊ดอ่ะโหดอลลาร์แลนี่ล่ะดิอะอะอะอธิอนาซงอ่ะโหเลียนซีรีส์อาจารย์เกษตรบ่เนาะหอดเดซวยซวยซวยเนาะบลาดดิโหเตยุเป็ดเลยสุดาอะมะม้าเนาะตู้เสดนาอะเย่อำมันเนี่ยตู้เปล่าดาเปียเนาะตู้เสดนาตู้อะเย่อำมันเนี่ยตู้เปล่าดาปะตะมะรองอ่ะดินีนองต้องพอตู้อ่ะเตยุนี่ป่าละเลยสุดาจู้จ่อเสียเป็ดเนี่ยตู้อ่ะมะคันมะยันมะคันมะยันနိုင်เนี่ยตู้อ่ะ โอ้ปอกกวยล่ะเนาะอกลงดีอนุธาอีเนี่ยปัดแต่ตะหลูมันเนี่ยอกลงถั่วลาပြီးတော့သူเนี่ยအတူတူအဲ့ဒီကျူးကျော်စစ်เนาะဟိုကျူးကျော်စစ်ဆိုတာတော့တိုက်နေဆိုတာသူကလိုက်ပြီးတော့စီယုံပြီးတော့ကျွေးကြော်တာဗျာเนาะကျူးကျော်စစ်ဆိုပြီးတော့ခဏကြာသူတို့ကတော့အမျိုးမျိုးဆွဆွဲနေတေးဥကျူးကျော်လိုက်အမေရိကန်ကျူးကျော်လိုက်နေเนาะသူတို့ဆွဆွဲနေကြတာလीဒါဘောမလေးရဲ့ကျူးကျော်မှုဘောเนาะ โอเคก็เกรดตะดิ้งก็เลยจนเปลี่ยนมาโหบลูเปียวมั้ยสรเอาเปียวหนีรู้เลยโหอฉิ่งชี้ตัวน่ะเว้ยชี้จนเลือดตุ่ยเปียมั้ยเนาะจะเช็ดแล้วจนดีองค์สาวชิ้นเปียเนี่ยเนาะไอ้တော့ไอ้มามะนี่อ๋อมะม้าใส่เยนี่กระเดะอ่ะเนาะดีตู้ๆตั้วพี่แล้วโหเสื้อหนีไหนผู้ลุเตอ่ะกูเมนกูเมนเตยุบีกูเมนมาตั้วพี่แล้วเนาะ อะไรอะไรอ่ะตางอ่ะมะนี่ตรงอ่ะมาจ้าตั้วได้ขึ้นมั้ยเนาะจ้าตั้วပြီးတော့ဘယ်လိုပြောမယ်ဆိုတော့ရှက်ရမ်းရမ်းပြီးတော့ငိုတာရှက်ရမ်းရမ်းပြီးတော့ငိုတာဟာเนาะသူ့ရဲ့ဟိုဘယ်လိုပြောမယ်သူ့ရဲ့အမျိုးသားစိတ်မခံနိုင်တဲ့စိတ်တွေကိုဟိုအသိမှမပြုတ်ပဲねเนาะဟိုတရုတ်ဒူးထောက်စရာလားဆိုပြီးတော့တွားတာအာပောက်ကွဲတာညတော့ဟာเนาะပောက်ကွဲတာဟာလားဦးအာအန်ကယ်ငါမင်းဆွေရာ ตู้ใส่ท้าโหจนเราอ่ะเมียนนี่รู้เปล่าอ่ะไอ้หรอตู้ยี้เวลาปอกกวยล่ะสรว่าไม่เอาได้เปลี่ยนเนาะไม่เอาได้เปลี่ยนตู้เดียวเลยปอกกวยล่ะไม่เอากูอะกูบ้องมายักกวยตะยักกวยลงปอกกวยล่ะไม่ปอกกวยเว้ยเลยแม้ไม่หนีနိုင်กูดิไม่ไม่ย่าတော့เลยเปียบ่รู้เปล่าเลยงาร่องซาริอ่ะตันเตยุตะยงชื่อมาตั้วพี่แล้วสันดาปะท่าล่ะดิโหตะลอรงอ่ะฮะโหตะลอรงอ่ะดิงาร่องซาริอ่ะสันดาตะปะท่าล่ะดิ အကောင်လုံးကွမ်းတယ်လေစောက်ချက်ကိုစောက်ချက်တွေပြန်ပြန်ကွဲပြီးတော့အခုအဘအဘဟိုဆိုပြီးတော့ပြန်ကော်လော်တုတ်နေကြတာလေမဟုတ်ဘူးလားအဲ့ဒါမဟုတ်ဘူးလားအဲ့ဒါအကောင်လုံးကွမ်းတာပဲလေကွမ်းတာတော့စဉ်းစားကြည့်လေဗျာဟိုတလုံးကပဲတရုတ်တန်ယုံရှိမှာတော့ဟုတ်လားဟိုပြည်နယ်ပြည်နယ်အလိုက်မှာတွားပြီးတော့ဆန္ဒထုတ်ဖို့ကြတယ်မဟုတ်လားငါတော်သားလေ ငါတော်လာနေတွားကြတယ်လေခွမ်းနာပဲပေါ့အဲ့ဒါဆိုရင်တို့ကစန္ဒသာထုတ်ပေါ်တာစန္ဒသာဟိုထုတ်ဖို့ပြတ်တာနော်တို့တော့အပန်းအောင်မတေးဟိုခါမှာစီပလင်းချိတ်ပြီးတော့တွားတာနော်ကုမင်းကိုတွားပြီးတော့အပြစ်ခရရဆဲဆိုပြောဟုတ်လားဘာမှမဟုတ်ဘူးဒီကောင်းလေးညံနေညံနဲ့မြန်လာပြီအမမဒါဟာအဖြေပဲနော်စစ်ရှုံးနေဆိုတာအဲ့ဒါအဖြေပဲ เนาะสิชုံးเลยสู่ล่ะดาสิชုံးเลยลูกจนเราอยู่ซะลงยาเลยเนาะบ่จောက်เลยมะต่อมะเตียนี่สะอีกုံนี่เลยเนาะสิกวยมะต่อมะเตียนี่สะอีกုံนี่เลยป่าบ้าซะเนี่ยเล่นเนี่ยแค่มีจောက်ดิบ่ลောက်ลองตีนทาพี่ๆเลยเนาะเลี้ยงซื้อราพั้นลงเนี่ยเราพั้นลงยาไอ้เลี้ยงมาตีนลงยาเนาะ ဆောက်ရှက်ကွဲတော့မှတပြားသားမှမရှိတော့တာဒီကောင်းလေးเนาะအိန္ဒိယမရှိတိတ်ခါမရှိတော့တဲ့ဒီဟိုအာနာရှင်နေပေါ့ပြောရမှာစို့เนาะ
白看白看啊嘛，这里面路上有交往的，而且呢，这苦没想拉开乌鸦，怎么表了？这苦多不着，哎呦，都差不着，喏，不老地是小那边来说来讲的，大边大是小那边说来讲，大边大的，喏，路地天下，大路要差边的不能买的，现在这里边。等你等你，没来个冷冷的，喏，你弄豆腐啊？想来个冷冷的，冷冷弄不？今朝我那表都说，零元段，零元盘路也没说，零元嘛盘那么下的，喏，你弄豆腐啊？身上去顶啊，多顶啊？喏，好为啥的？都说有多的冷冷慢怎么样？啊，够顶的嘞，喏。那那这里的鸡山里说了，叫那鸡呢，把那把那啥都来说了。你鸡山里说，叫那啊，那你独角的家你哪位？鸡山啊，蓬莱啊，蓬莱，那你，我说啊，那你独角的养你的，我谁他妈，那你独角的蓬蓬没有养呢？叫那你独角的养没呢？背后那鸡山里个，那那那那么好，那好为啥的？顶高的，那不着啊，对来东高的吧，没的，给，不如老来了。没有三年阿米也不如你嘞，啊，当然高工那个了，虽然呢，没有我，没有过，没有十天的鸡汤家那里，嗯，但你能东坡白洗的点咯，你能东坡白洗的点，我当班嘛，还是话路，等他来内南某，是看某呢，是看啊，怎么的，都说他他那。太难的，太难的，苦没去了。你吃亏的呀，喏。哎哟，爬上米麦龙那，爬上米麦龙看那有狼，狼尾巴爬上来，我的妈啦，爬上来狼尾巴，没狼有看那了，在那地里。家他妈熬着，喏，家他妈熬着，干么光还是把背呀嘛？哎，到我都罗巴，俺的闽南的我们这边的都罗巴，我嘛卡卡家西卡卡家西边吃个大米咯，好了，对哟，剩下几包老米包的扒蛋，他不他妈收了没？都罗扒蛋我都罗巴过来收了，谢谢你呗啦，谢谢你呗。都是怕人，都是把古人修了。这那都修的也没路呀，喏，修的也没路了，这那都啊。我该不能我咋的？没咋哦，我咋？地数了不嘛嘞？啊，表了表情嘛的表，喏，你来你来哦，实际嘛，哦，因为哦，所以嘛，涨价不表表表了吧？喏，只能说别个，只能说哦，这边你给我忙的嘛呀喽，喏。这一年对嘛，不爱洗碗都把楼来是咯，可能不拉的路去一边。好，可能还别这苦啊别变变嘛喏，把可能教授个张彪喽喏，教授个张彪喽，哎，教授个哦，这天头边的哈里王喏，好嘛。这个表达安尼就平埔平埔广播路了么？闽南平埔广播么？平南平平埔广播说了，闽南两南报了么？七道南报的，喏，七道南报的，亏嘛大的，喏，闽南两南上报了么？七道南报的，平埔广播么？你大爷不当，当，啷个？阿中阿爷，
คุณน่ะบดุขามาเลยไม่ติดจนเมียนเนาะเมียนไล่เลยเปียปู่ละเลยดูอะไรตักช่องปู่ละมะมั่นเนาะมะมั่นไม่อยู่เนาะจนตะแกงมะมั่นไม่อยู่ตรุปู่ละเดี๋ยวอ่ะดิตักช่องปู่ละเปียถ้าดิเบ็ดมาตัวนี้ดาเมียนเนี่ยพี่เนาะอ๋อเมียนหมู่นี่อ่ะตักช่องอยู่ละแกดาบ้ามาสึกจะจ๊ะเสียไม่ชื่ออ๋อเมียนหมู่นี่อยู่ละเนาะเนาะ ဒီမြို့ကြီးပြကြီးတွေကြတော့ပြည်သူတွေကရှိနေတဲ့အခါကြတော့ဟိုထင်းထင်းသေးသေးလုံနေရတဲ့သဘောမှာရှိရဲ့เนาะဒါကိုလည်းသဘောပေါက်စေချင်တယ်နော်အားလုံးဟိုထင်းထင်းသေးသေးလုံတဲ့ပုံစံမျိုးမှာရှိနေတယ်ဒါမဲ့သိန်းတော့သိန်းပါလိမ့်မယ်เนาะမကြခင်သိန်းတော့သိန်းပါလိမ့်မယ်ဟုတ်ကဲ့ဆရာတို့ဦးမတက်မော်ရဲ့ อืมอะไรมาตาดําอยู่เนาะมาตาโมเฮงอ่ะดําอยู่เออเบรองจอกตัวไปเลยไม่ดูเนาะจนเปี่ยไม่รู้อ่ะเปียเนาะจนลั่นจ่มมาจนเปี่ยเลยเปี่ยเราไหมเปียอ๋อที่มาตุ้ยไปก็ใกล้เฉยนี่เนาะ อ่ากูไรจิจับพี่တော့เนาะลงนี่เลยสรว่าอาชินีอ่ะก้าวได้เป็นมากูเป็นมาก้าวนี่ล่ะอายีสรว่าดาตีตาลงเลยเนาะดีดาดาดีอ่าซวยอ่ะพ่อวินเตียยงอ่ะเนาะเตียตุจีเตียวเตียตุจีเอ่อนอกเตียวหน่ายอกบ่เนาะไอ้ยงอ่ะถิว่าดาดาตีตัวดาหน่ายอกนอกมีตาสุวินอ่ะ3ยอกเนาะมีตาสุวิน3ยอกอ่ะมีตาสุวิน3ยอกอ่ะหน่ายอกอ่ะตีว่าเด้ เนาะเนี่ยว่าตีว่าเลยโหยกจ้าอ่ะตันหยาอเปญท่านยัดว่าเลยถ้าใส่ไม่ก้องเนี่ยตีเองบ่เนาะใส่ไม่ก้องเนี่ยตีเองถ้าเราใส่ไม่ก้องเนี่ยบ่กูเบิกอ่ะโหอธิว่าเราอะไรจะโมดาแม้บลูเบ็ดทีดีบ่าตอลันยีกาลามาတော့ตอเปียวลุတော့ไม่อยากเนาะใส่ไม่ก้องน่ะတော့ใส่ไม่ก้องน่ะบ่เนาะอารมณ์อ่ะใส่ไม่ก้องจ๋าเลยเลยเนาะโห ใครยังยังนี่เปล่าเนาะเปล่าไม่ตัวคุยยิงใกล้จังมาโก้โก้คุยไหนมาอาญาล่ะนี่เอาล่ะมาโอ้ดีเฉยมาเนาะตะแกโหใส่ไม่ก้องบ่าวเนาะโอเคมิงลาบ่ครับเอาเดี๋ยวไอ้มิตาสุอ่ะมิตาสุ3อย่างลาดาเนาะอมุลาอัดอ่ะอมุลาอัดเนี่ยโหปี่ดูดิบ่เปล่ามาซุเนาะมุลาอัดเนี่ยปี่ดูดิ ไอ้เฉยมาไอ้เฉยมาไอ้เตียยงเลี้ยงเจิงหนองเนาะเลี้ยงเจิงหนองบ้งน่ะเจ้าหอดเดหอดเดมวยเฮ้ยมวยเอซีว่าสิกวยเดี๋ยวปลุยหมกใครนะหอดเดหอดเดแกซ่าจะบ่าวเปียเนาะถ้าบาเลยมุเล่กอกล่ะโตเมียนมาพี่มาซุเจนเราโมเล่กอกบาเลยขอล่ะเจโนเจโดนน่ะบาล่ะ อาจารย์มุสู้ยิงมุมันลงแก้จ้าบุอธิกเปลาะเจินน่ะเนาะสู้ยิงมุมันลงแก้จ้าบุตลอดนี้โหลาเมจ้าเลยนี่เลยกระเดะอ่ะเปลาะเจินน่ะเนาะนี่เลยกระเดะเปลาะเจินน่ะอ่าบลูผิดเปลี่ยนไปแล้วดิญีหนองต้องบอกว่าบลูผิดตัวไปแล้วบลูบ่มาผิดกูตรุบ้ามาโหตะตีนทุบเปลี่ยนน่ะไม่ใช่ดีกูเปียจนเราเปล่าบ้ากูบ้าถ้าก็ดีอานาศิลุยกมาดิอ่ะ ดาตรุ่ด้วยส่งมีล่ะส่งตรุ่อ่ะไส้หวามิวๆแท้တော့มาบลูเบ็ดแท้ๆเนาะตู้มวยล่ะเนี่ยอายุใกล้กองนี่อ่ะตรุ่โหลงอ่ะปอกกวยล่ะเนาะลงอ่ะจีบิงมุไม่ใช่อะล่ะคุณน่ะจะมาบอกหลูอ่ะตรุ่อ่ะมางาดองนี้เนี่ยอัตตะตะปีอัตตะอัตตะเนี่ยยีนพี่แล้วตั้วราอ่ะดิตะยุตันยังไม่ใช่มา อาจารย์หมูปอกกวยล่ะอังเกซารุปอกกวยล่ะอังเกงามิสุยรุปอกกวยล่ะอะห่านี่ปาเด้เนาะจำเอาซุล่ะบาสอกกုံติกะเตียามาไม่ใช่บามาอะเสบารีสิล่ะหมอกเนาะโอเคเจโดเนี่ยเจโดเนี่ยตะพาไว้ล่ะดาตะกวินเยตะกวินเราซาอยู่อ่ะอีดาตะกวินเนี่ยจั่นนี้เนาะ
ชีโดน่ะแกซาจะบ่อมยาเนาะตะลองไม่ผิดว่าเยอะล่ะอารมณ์ซาบ่ฮู้ดอกอารมณ์ซาบ่ฮู้ดอกบ่เนี่ยมาก็มีบ่โดนน่ะเข้าใจป่ะนี่โดนน่ะโดนน่ะโจปยาลําดิ โอเคကျွန်တော်ညီကောင်မောင်တို့မာရီဘာမှပုံစံမလုပ်ဘူးเนาะစိတ်အေးအေးပဲထားပါပုံမှန်တိုင်းကျွန်တော်ဆက်သွားပါပုံမှန်တိုင်းဝန်းရံပေးနေတယ်ဝန်းရံပေးနေတယ်ပုံစံမျိုးပဲသွားပါเนาะကျွန်တော်အခါတိုင်းဘာလုပ်ပေးတယ်ညာလုပ်ပေးတယ်အဲ့ဒီအတိုင်းပဲပုံမှန်ဆက်သွားပါเนาะကျွန်တော်တို့အပေါ်ဒီညီနောင်သုံးဘဝတစ္ဆာဖောက်မယ်လို့တော့ကျွန်တော်မထင်ခဲ့ဘူးเนาะမထင်ဘူးမိုးလက်ကောက်ပဲခေါ်လိုက်
จันนโร่ไอ้นี่น้องต้องบอกจันนโร่บอกมาลงวันลงวันแต่สาพ่อไม่รู้จันนโร่ไม่ทิ้งบอกเนาะไม่ทิ้งนอกจากโอ้จันนโร่ดีจันนโร่สุยาเลยทุบเปลี่ยนท่าไปเลยเนาะ จันนโร่จะเช่าเราพับยามีน้องอาลงจันนโร่ยิ่งกูมองมาเลยสิบีโร่ปูบีโร่สิเชนว่าน้องสิเชนว่าจันนโร่อันยูจีสุยาเลยทุบยันทาร์น้องที่จะปูบีสิเชนว่าอากูทุบยันทาร์เลยปีดูตอนนั้นยี่ต้นนี้วันจันทร์กาลาด้วยมาเลยอีเอากองทัพอาลงนี้วันเนี่ยลูกโกรนยอบออนไลน์กับอาเซมเปียด้วยส่งเพื่อบาดเลยทีลูกด้วยส่งเนี่ยทุ่ดที่พิมีระก้า ของเราอารมณ์มาปีเราไม่ใช่ก็ใช่จ้ะเลยสุดเลยใช่ไหมพี่บ้านก็ถ้าฉะนั้นอันนี้ดีกว่าจีอะไรกูเรียกมาตีเราไม่ตีเราบอกเลยเนาะเออตัวเราเออตัวเองแต่เดี๋ยวนี้เราตัวเรามาสะดวกมือดีโอเมียนที่ตัวโอปีเราตัวเราเช่นนี้แต่ทำไมส่วนนี้เราเมียสินี่สุดละแต่ตัวเราทุบยอบไปเนาะ ควายจะบอกปีบ้าอ้อซาขังบ่ประตูมันไม่สินอาจารย์เว้ยแต่ยังน่าลุ่มยูสุดเองกูเป็นเพื่อนทางเงินเนี่ยคงได้ก้าวเสียชีอาลงจอดูเล็ดด้วยผู้บ่าวมีลุ่นละเด็ดปีดองสุดเด็ดทุ่งทองบ่เว้ยสิสันอาชีจ่าเลยสุดละตัวยาเลยเด็ดแต่แต่เดินทุบยานอะไรอ้อซาเนาะที่ลูกปีดองสุดที่ลูกปีดองสุดเด็ดทุ่งทองบ่สูงยิ่ง สิอาณาเสียงอันนี้พี่นายมาอย่างไม่สุราเลยอารมณ์ตบตุนีทาราชิเกเลยเนาะสิอุสุเนปัตเตย์แต่ยังน่ากังวลอยู่จันนโรทัวร์อ่ะด้วยจงปูมีอะไรปูมีอะไรเนาะมาบาร์เนาะดาวันจีดีอันจีสุยาทุบยันได้เลยสาเหตุมาจีราเนาะเขาด่าบอกจันนโรแต่ยังน่าอีอาอุริยาตัวดีสิ ตอนนี้ด้วยจังหวัดนี่ปองตัวเราไม่เอาอยู่เนาะจันนโร่ด้วยจังหวัดไม่เอาบาร์เอเดเสียอุสุเนปัตเตย์อันตัวนี้เรื่องของเราหนุ่ยอพยพสิ่งที่อยู่ในลูกโซนนี้ตัวเราด้วยจังหวัดลีลาเตียงเตียงกุ้งยาสีจ่าเลยจันนโร่ด้วยจูทูเรียบอย่างนี้เนาะแต่อากูปูบ้ามีรอตัวเราดีอาอุรีเอปูชาเลยเสียที่นั่นนี่เนาะอตุตอนหลังคุยยาเลยคุยเดียร์ถ้าอจู ตัวใหญ่เลยลูกเนาะแต่วันจีวะทุบยานะเสียอาณาเสียอันนี้พี่นายมุสุยตัวอุกงตัวพ่อเอกงสังเวยลูกไม่ยานายไหมตัวเด็กก็เล็ดด้วยปูวามีหันเจนี่ลูกลงมายานายไหมสุราเลยอารมณ์ตัวโตตุนีทาร์เลยอันยูจีเนี่ยอีอาวุรีเอออีอาวุรีจานามุน่าเลมุยงจีมุเนี่ยบงตัวโบธาศิลาศิบิลาลูกไม่เยจี ยี่จีเด็กเชิงจ่าเด็กน่าเลี้ยงมุยงจีมุเนี่ยบงตัวบ่ทามีสีราบีพี่เด็กลูกแต่อันนี้วันจีอ่ะพี่เป็นพี่วีเด็กเนาะนายงานยี่ห้อสี่ว่ามหาจูฮาบังนี่นายมุเนี่ยผู้บังสังเวยมุดเท้าเสาสีเกเรสีนี่เด็กลูกเลยถ้าลองอธิบายลูกว่าเด็กเลยแล้วจะรอผู้ยิ้มเงี้ยเสียอาณาเสียมีพี่ผู้เว้ย
tolan ye on ne kha federal unit kaisa federal unit ta khu chin ye nen mi nen na mai tat ma yi kaisa sa na bi ko chin chin cha pyo sa ya di a mya ji shi ba lai me no da naw pai kaisa ma ro di chano lo pyan mi lo swin nwe ya me kaisa li di a mya ji chan ni da bo no di kaisa di kain twe de a kha in a a thong ma pyu cha bae စပွဲဝိုင်းမှာပဲကြည်လဲအောင်ပြောကြမယ်ဆိုတာလဲအားလုံးတန်နေတန်ချပြီးသားဖြစ်တယ်တဲ့တော်လန်နဲ့ပြည်သူနဲ့အတူတော်လန်ရေးတွေရှစ်ဆက်ချီတက်နေပါနေကြပါတယ်တဲ့ဒါကကျွန်တော်တို့ သူတို့စိတ်ချမ်းမအောင်ရှိမှာမဟုတ်ဘူးပေါ့မယ်ဆိုတာเนาะသူတို့အဓိကထားတာကဟုတ်ကဲ့မင်္ဂလာပါဝင်ရည်အဓိကထားတာကဒီအာနာရှင်ပြုတ်ကြလက်အထိကိုသူတို့ရဲ့ပင်မရီမန်တဲ့ပန်းနိုင်ဖြစ်တယ်เนาะကျွန်တော်တို့လိုပဲပေါ့ဒီနူးတော်လိုင်းမှာပေါ်လာတဲ့ကျွန်တော်ပြည်သူကာကွယ်ရေးတပ်တွေနဲ့တော့ဒစိတ်တဝန်းနဲ့ဆိုတာဒါမြင်ရတယ်ဗျာเนาะမြင်ရတယ် ကျွန်တော်ကပြောချင်တယ်နေ့လေကလေးကနော်နေ့လေကပြောချင်တယ်လာမေးကြတဲ့လူတွေလည်းအများကြီးနော်လာမေးကြတဲ့လူတွေအများကြီးစိတ်တော်မကောင်းဘူးနော်မအောင်ဒါဝတ်သူတို့တတ်တွေ့ဆုံတဲ့ဒါညီနောင်မေကညီနောင် 3 ဖွဲ့အထုံးညီနောင်မဟာမိတ်3ဖွဲ့နေစစ်ကောင်တွေတွေ့ဆုံမှုသဘောတူညီချက်ဘာတစ်ခုမှမရခဲ့ဘူး နော်တွေ့ဆုံမှုဒီ7မိနစ်ခန့်သာကြာမြင့်ခဲ့တယ်တဲ့ရှမ်းပြည်နယ်မြောက်ပိုင်းတွင်တဲ့1027ရေပေါ်ဆောင်နေသည့်ညီနောင်မဟာမိတ်3ဖွဲ့နဲ့အာနာသိန်းစစ်ကောင်စီအကြမ်းမှနေ့ကတွေ့ဆုံဆွေးနွေးမှုတွင်တဲ့မြည်သည့်သဘောတူညီချက်မှမရရှိခဲ့ကြောင်းညီနောင်မဟာမိတ်3ဖွဲ့နဲ့ညီနောင်မဟာမိတ်3ဖွဲ့ကဟို ထုတ်ဖော်ခဲ့တာဘောနော်တွေ့ဆုံမှုဒီ7မိနစ်ခန့်သာကြာမြင့်ခဲ့ပြီးလက်ရှိဖြစ်ပွားနေသည့်ရှမ်းပြည်မြောက်ပိုင်းကတိုက်ပွဲများအား တောင်းပလောင်အမျိုးသားလူမျိုးကြီးတက်မတော်TNAA တို့နဲ့တွေ့ဆုံခဲ့ခြင်းဖြစ်ကြောင်းစစ်ကောင်စီဘက်ကထုတ်ပြန်တာစစ်ကောင်စီကသူတို့ကဟိုဂျင်းထည့်ခြင်းတာပေါ့နော်ဂျင်းထည့်ခြင်းတာဂျင်းထည့်လို့တော့မရရမလဲဗျာနော်ဟိုဒီနေ့တော့တောက်လျှောက် เนาะตรุ่นี่โหลีนเนี่ยตั้วပြီးတော့ဘုံကျဲတာဘုံကျဲတိုက်ခိုက်နေတာတောက်လျှောက်ပဲသူတို့လဲအဲ့တော့ဒီတဲ့ဘာမှစိုးရင်စရာမရှိသေးဘူးမရှိဘူးเนาะဟိုကိုယ့်အကူပုံမှန်မြဲအရင်တော့ကလို့ကီးဘုတ်ဖိုက်တာလေးတွေเนาะကလစ်တက်တာကလစ်ပေးရအောင်ဒါလေးဟိုတော့လုတ်ပေးဖို့ เนาะปုံမှန်တိုင်းပြန်လုပ်ပြီးပို့ဘာမှစိုးရိမ်စိတ်မရှိဘူးမှန်တယ်လေသူတို့က21 22တို့ရှစ်ဆယ်ရှစ်တို့60နှစ်လောက်ကတော့เนาะကျွန်တော်တို့သူတို့ကတည်ရင်အမောင်းနေဒီလိုမျိုးဆက်သွဲမှုဟိုအဲဆက်သွဲမှုဆိုတာနဲ့ပတ်သက်ပြီးတော့လေပြောအောင်မယ်ဆက်သွဲမှုတွေဟိုတော့ဆိုရင် ပွင့်နေမှုမရှိခဲ့ဘူးเนาะအကြောက်တရားနဲ့အုတ်ချုပ်ခဲ့ပြီးတော့ကျွန်တော်တို့ကိုမျက်စိမိတ်နားပိတ်ပြီးတော့เนาะမျက်စိမိတ်နားပိတ်ပြီးတော့ကျွန်တော်တို့အကြောက်တရားနဲ့အုတ်ချုပ်တော့ဘာတစ်ခုမှဟိုလုံးဝလုံးဝထင်သာမြင်သာရှိတဲ့သတင်းလေးတော့သူတို့မပြောဘူးเนาะသူတို့လိုချင်တဲ့ပုံစံမျိုးတွေပဲသူတို့သတင်းစာတွေမှာသူတို့ရုပ်တံတွေမှာ လေဒီယိုတို့ရုပ်တံတို့မှာပဲဒါပြည်သူတွေကိုဂျင်းထည့်ခဲ့တာ
no, piduri, ai, don't want to tell you, oh, Jim, Bolubium, Jim, you can't hagi at it, a chain of cubo, ai, do, dig it, nasatima so ye, no, dig it, nasatima so ye, tell your pain, Lemiaro, a good old Kayabe Mazu, Zoe, hola, Kuba in the netty, chain him, Kumi, no, Kuba in the netty, don't win, you go say, to do it. ใจแต่นี้แล้วเนี่ยตรุปี่ดูทุกข์ปี้ซะมาสิดีนัสสะเตยาตุจีเสร็จดีกาเนาะดีเจเนเรชั่นเสร็จดีกาตรุแท้อู่ต่อเลยสุดาอูดีนัสสะเตนูต่อลายสะเลยกาเจเนเฉิ่งที่ตรุโหเปลี่ยนพี่တော့ต่อลานနိုင်เลยสุดาตรุแท้ต่อลูกบ่เนาะ ตรุเนี่ยญาณคันคันตัวยาจาพี่บ่สิ้นซะจิตนี่จังบอกแล้วเนาะตรุอกုံเป่ปิ่งแค่ดิปี่ดูดิเนาะอกုံเป่ปิ่งแค่ห่อโดงว่าเหมือนเลยโหโหโหโดงว่าปုံสันမျိုးเลยไม่ย่าหรอกเนาะเผ็ดเล้เผ็ดรูเผ็ดงาเผ็ดรูเผ็ดชอบเผ็ดรูตะคู่บ่ไม่ย่าหรอกเนาะโหโดงว่าดีโหลမျိုးมาตรุตรุดีหลูยกมานี่ อโปบ้านมาเว้ยสัตว์ตัวนี้กองๆนี่ถ่าดาปี่ดูอัจฉริยะสัตว์ตัวโบสุดาไม่ใช่เหรอตะไฉนตะคาตรงอ่ะเนาะอะคู่ส่วนยิงโหๆดีควยนี่เบี้ยนี่บลูตัดลาไปแล้วนอกซ้อมเนี่ยจนเราเปล่าๆมั้ยดีควยนี่เลยเนี่ยตัดตัวได้อัจฉริยะอ่ะอ่ะกูไลน์บนมาด่ายောက်นี่เลยสุดาด่าอะกูคิดหลูนี่ก็ต่อลูกตลอดแต่ต่อเลยเปียดากูลักขันไปอ่ะดากูลักขันไปอ่ะ ဒီကောင်းလေးဘယ်အချိန်ဘယ်နှစ်နာရီမှဘလို့တက်သွားလဲဆိုတဲ့အာစเนาะဘယ်အချိန်ဘယ်နှစ်နာရီမှဘလို့အချိန်မှတက်သွားလဲဆိုတော့ကအာစเนาะအကုန်လုံးအတိအကျတည်ငြိမ်ရတယ်ဒါတွေကဒါကျွန်တော်တို့ဒီလိုင်းပေါ်မှာเนาะလိုင်းပေါ်မှာဟိုဘယ်လိုပြောမလဲ ဆက်တွေ့မှုတစ်ခုပေါ့ဒီလိုင်းမောင်ကနေဆက်တွေ့ပေးလိုက်တဲ့တစ်ခုပေါ့เนาะကျွန်တော်တင်လိုက်တာနဲ့တယောက်တင်တာနဲ့နောက်တယောက်လည်းပြန်တင်တယ်နောက်တယောက်လည်းပြန်တင်တယ်သူတင်ကတင်သူတင်ကတင်နဲ့တတင်းကဒါရရောက်ပါတော့เนาะတအုပ်နဲ့တအုပ်ပြန်ပြီးတော့ချိတ်ဆက်လိုက်လိုင်းပေါ့မှာတအုပ်မှာသူတို့သွားမဲနေရဟုတ်ဘယ်ကနေဘယ်လိုတက်သွားပြီလဲဘယ်အရက်ဒေသကိုသွားနေပြီလဲဆိုတာတခါတည်းနေရာအတိ
ยาโอ้บลูเวฟพี่ๆนี่ช่างเต็นอารอดาอันนี้เกณฑ์ลงมั้ยตั้วพี่ดีกองนี่บ่มาน่ะละไม่ทูနိုင်တော့ဘူးเนาะกงตั้วกงที่เลตั้วลีที่เยตั้วยีที่ပဲตาตาณสติရဲ့เจเนเรชั่นเจเนเรชั่นဇက်ဒီရဲ့အတာအဆွမ်းစမယ်เนาะជីជីလေးเนาะ โอ้ကျွန်တော်တို့ပြောထားပြီးသားပဲဟိုမင်းတို့၄ချောင်းရှိလို့ရှိရင်ငါတို့လည်းမကြခင်၄ချောင်းဆိုတာပေါ်လာနိုင်မယ်เนาะဒီဒုံဒုံဆိုတာအလကားမဟုတ်ဘူးတော့ဒေါက်တာဆော့ဆာခဏခဏပြောတယ်เนาะမင်းတို့၄ချောင်းနဲ့တိုက်ခိုက်လာမယ်ဆိုရင်ငါတို့ကလည်း၄ချောင်းဟိုငါတို့လည်း၄ချောင်းနဲ့ပြန်လာမယ်ဆိုတာအခုလာနေပြီเนาะ ဟိုတော့ဘုံဆိုတာဒီကောင်းကြီးဘယ်လိုပြောမလဲခွေးကြောက်ဝက်ကြောက်ကြောက်တော့ဘုံသိဆိုရင်เนาะခွေးကြောက်ဝက်ကြောက်ကြောက်ဟိုတော့ဆိုကျွန်တော်တို့အဆက်အသွယ်တစ်ခုခုဟိုဘယ်လိုပြောမလဲဒီပေါက်ဆက်လောက်ပဲရှိတာเนาะလေဟော်ကီတော်ကီလောက်ပဲရှိတာကျွန်တော်တို့ဒီတောထဲမှာဆိုတာလေဟော်ကီတော်ကီလောက်ပဲရှိတာအခုလို့ဟို အင်တာနက်လိုင်းတွေပါလေမရှိမှမရှိသေးတာအခုဒါတော်တော်လေးကိုအဆင်ပြေတယ်ပြောရမယ်ဆိုရင်เนาะအရင်လိုလဲကျွန်တော်တို့စဆုံးမှုတွေဟိုနည်းတဲ့နည်းအောင်တော့ကြစ်နေအောင်တို့လုပ်နေတာပဲเนาะတခါတလေအလေးငိုက်မိသွားရင်တော့အခုယနေ့ခုလိုပုံစံမျိုးပေါ့เนาะဒါတရားရုံးကိုဘုံကျဲချတာတို့ဘာလို့ဆိုရင်ဒါတွေကသတိမထားမိဘူးလေဒါကတော်လိုင်းအဲတိုက်ပွဲဖြစ်တဲ့နေရာလည်းမဟုတ်ဘူး
yang tu nemi ni mahu ubiya, ainiya, no, di anjuri ka, tingpai dah ni nemi tu kuat ubiya, no, ni ada di jam berjaya ubiya, tingpai dah ni ada kuat mana, bongce kan lah, dah le jangan tu mereka baca muka di ni si kau si ni ni, baca ni solo, di ramai ni ka, tolong ini, tapi buat pita ni yang mahu dia tu, no, oh di benga ceno pintu kaki Thailand ada tak ni ada mahu, tapi buat pita ni ada mahu, di dia yang tetap bongce doa ni sura, ceno tengah ada baca muka, tak kuku, pita doa lu pita melu, ceno tengah awal ni, no, di jalan masuk soye, tengah awal, panjang ni sura. Tapi buat pilihan ni amat mahal dah. Tapi buat pilihan ni amat mahal dah. Lulu ya lah, di luar ni ni jalan boh. Adi cuma bongce kan ada solo, no dah. Jangan lo aduan le, pilih di sekuat ubu ini le, pilih di ni le, si kong si ni le boh, no tahu solo je na, jangan. Okay, ayo. Cepat ini le ram jalan boh, no. Halo, Jesus temari. Jangan tepiok cemara, ni lekere ya, no? Kalau alam orang, tepi mau piok je lah. Ayo, so yang sedih lop menyaja mana, no? Puman time ni jangan lu, kahwin puman lu siapa ni lu ber, no? Di dalam le, om ni cemip ya jangan lu, sawi nasun biro, jangan saw ni ame, no? Jangan lu apa, di ni nong tu apa, di sam apa usul ale, jangan jom cie biar. No, jangan yang je. Tahu biasa mana, no, alam ini jisut di mana, no.